မြန်မာနောက်ဝချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ်ယဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တိဆက်ပေးနေပါတယ်ဒီကနေ့မှလည်းပရိသတ်များနားဆင်ရမယ့်ဇလံလေးကတော့စာရေးသူရင်မင်းကတ်မလို့ရေးသားထားတဲ့ဖွားမယ်စိန်နဲ့တွေ့ကြွေတောင်းတညဇလံလေးကိုပရိသတ်ကြီးကနားဆင်ရမှာဖြစ်ပါတယ်ဒီနေ့မှတော့ဖွားမယ်စိန်ရဲ့နေအိမ်ကိုဧည့်သည်တွေရောက်လာခဲ့ကြတယ်အဲ့ဒီဧည့်သည်တွေကိုမောင်တိုးကိုတိုင်လိုက်ပို့ခြင်းဖြစ်ပြီးကိုပြစ်ခင်မှာဧည့်သည်တွေကိုထိုင်စေကမောင်တိုးနဲ့ဒေါ်ဝင်းကတော့ထက်လက်ခုံမှာထိုင်နေကြတယ်အဲ့ဒီဧည့်သည်တွေထဲမှာအသက်50အရွယ်လူကြီးတစ်ယောက်ပါပြီးကျန်တဲ့နှစ်ယောက်ကတော့မောင်တိုးနဲ့မတိတ်မရင်အရွယ်တွေကဲစူစမ်းပါဦးကွယ်မောင်ရင်တို့ကဘယ်ကနေမှရောက်လာကြတာလဲကွယ်ဘွားမယ်စင်ကအဲ့ဒီလိုပြီးတော့အသက်50အရွယ်လူကြီးကဟုတ်ကဲ့ကျုပ်တို့ကထန်းစွရွာပါအမေကျောက်ကတော့ထန်းစွရွာတကြီးဘိုးထင်ပါ။အော်အေးဒါနဲ့ဖွားစီကိုရောက်လာကြတာဆိုတော့ဘာများအရေးတကြီးကိစ္စရှိနေလို့လဲကွ။ဖွားမယ်စရဲ့အမေကြောင့်ထန်းစွရွာတကြီးဥဘိုးထင်ရတက်ချင်းတစ်ချက်ချလိုက်တယ်။မျက်နာလည်းအတော်လေးကိုစိတ်ညစ်နေပုံရတယ်။ကျောက်တို့ထန်းစွရွာဒုက္ခရောက်နေလို့ပါအမေ။ဟင်?တရွာလုံးဒုက္ခရောက်နေရလား။ဘာများဖြစ်ကြလို့လဲကွ။ဖွားမယ်စဟာရွာကြီးဥပိုးထီကိုတေချာဆိုက်ကျင်နေခဲ့တယ်။မောင်တိုးနဲ့ဒဝင်းတို့ကလည်းတေချင်နေကြလို့ရွာကြီးဥပိုးထီရဲ့မျက်နှာကိုကြည့်နေခဲ့ကြတယ်။ဘယ်ကနေစပြောရမလဲကိုမသိတော့ပါဘူးအမေကြီးရဲ့။ကျုပ်တို့ရောက်မှတခါမှမဖြစ်ဘူးတဲ့အဖြစ်ပြက်ကြီးပါဗျာ။တကြီးဥပိုးထီကပြန်ပြောမှာတော့မှအတော်လေးကိုစိတ်မသက်မသာဖြစ်နေတဲ့ပုံပဲ။ဒါပေမဲ့ပြောမှဖြစ်မဲ့ကိစ္စမျိုးပြောပြလိုက်တော့တယ်။အချေကညတစ်ခေါက်ရောက်လိမ့်ပြီ။တိတ်ဆိတ်နေတဲ့ညတစ်ခေါက်ရမှာခွဲဦးတန်တွေထွက်ပေါ်လာခဲ့ပြီးဆွဆဲငင်ငင်ဦးနေတဲ့ခွဲဦးတန်တွေဟာရွာအပြင်ကနေတည်ရွေ့ရွေ့ရွာအတွင်းထဲကိုပြန့်နှံ့လာခဲ့တယ်။ရွာထဲမှာရှိတဲ့ခွေးတွေရပါထပ်မံပြီးဦးနေတာကြောင့်တရွာလုံးကိုခွဲဦးတန်တွေကဖုံးလန်းလို့သွားခဲ့တယ်။ကျဲလောင်လာတဲ့တက်ခေါက်တန်ကရွာလမ်းမဆီကနေထွက်ပေါ်လာခဲ့တယ်။ပုံမှန်တန်တာမမြင်ရအရေးမမြင်ရတဲ့ရွာလမ်းဆီကတက်ခေါက်တန်ကြောင့်လမ်းမနားမှာရှိတဲ့အိန္ဒိယလူတွေနှုတ်လာခဲ့ကြတယ်။ဒီလိုနဲ့တက်ခေါက်တန်ကအဆက်မပြတ်ထွက်ပေါ်လာခဲ့တယ်။ဒုစုံတစ်ခုကိုမချင်မနဲ့ဖြစ်နေတဲ့တက်ခေါက်တန်ကိုနားစင်ုံသာနားစင်နေကြပြီ။ဘသူမှတဲ့ရင်အပြင်ကိုမထွက်ရကြအောင်။ခွေးတွေကလည်းရွာအလဲလမ်းမပေါ်မှာအုပ်စုလိုက်ဦးနေကြတာ။ကြားရသူအဖို့၆၆ဖွဲ့ကောင်းတဲ့ညတညဖြစ်နေခဲ့တယ်။သုံးချက်လောက်တိမှခွေးဦးတန်တွေရောတက်ခေါက်တန်တွေပါပျောက်ကွယ်သွားခဲ့တယ်။နောက်တစ်နေ့ရောက်တော့ထဲစုရွာမှာအဲ့ဒီတရင်ကပြောလို့မပြီးနိုင်။ညာတက်ခေါက်တန်ညို့ကြတာ။ကျုပ်ဖြစ်ကြောက်လိုက်တာမအေးရဲ့။အိုးေးအမှုသမားတွေဖြစ်မှာပါ။မဖြစ်နိုင်တာတော့လူတော့မဖြစ်နိုင်တာသိကြပါရဲ့။ရွာထိတ်ကကိုပေါက်စလေသိတယ်မလား။သူလဲတက်ခေါက်တန်ကြားလို့ထားကြည့်တယ်ဆိုပဲ။သူမြင်လိုက်တာကတော့ထမိန်တို့တို့ဝှက်ထားပြီးသပင်ကိုဖားလျားကြီးချထားတဲ့မိန်းမတစ်ယောက်ရွာလမ်းမပေါ်မှာလမ်းလျှောက်နေတော့ကိုမြင်တွေ့ခဲ့တယ်တဲ့။တခြားရွာအယူမများရောက်လာတာလား။ဟဲ့အယူမဆိုရင်တို့တွေလည်းမြင်မှာပေါ့အခုဘယ်မှာလဲအဲ့အယူမတရေမှာတရေပါဟဲ့ကျုပ်ကတော့လူပဲထင်တယ်အမလီညီတော်ညင်းမနေကြနဲ့တော့ဒီညထက်လာရင်လူလားတရေလားသိအောင်ထပ်သာကြည့်ကြကျုပ်တော့မကြည့်ရဲပါဘူးတော့တရားလုံးဟာညအဖြစ်ပြက်ကိုလူနဲ့တရေညင်းလို့မဆုံးတော့ညကိုရောက်လာတော့လေတော်တော်နဲ့အဲ့မပြောကြသေးဘူးမြူးတွေမှိတ်ထားပဲလူတွေကအဲ့ရထက်မှရောက်နေသည့်တိုင်ရလုံးတွေကတော့အိမ်လို့မရကြအချင်းကလည်းတဖြည်းဖြည်းနဲ့သကောင်ရောက်လာခဲ့ပြီရွာအပြင်မှာရှိတဲ့ခွေးတွေကလည်းစတင်ဦးနေကြပြီခွေးဥတန်တွေစုညလာတော့ရွာသူရွာသားတွေဟာထပ်ပြီးထိုင်ကြတယ်ခွေးဥတန်တွေကရွာလမ်းမအတိုင်းရောက်ရှိလာတဲ့အခါမှာတော့ဟေ့တက်ခေါက်တန်ကြီးကြားလိုက်လားကြားပါတယ်ဟကြည့်ရတာခွေးတွေဟာသုံးတော့ကိုလိုက်ပြီးဦးနေပုံရတယ်ဟုတ်လို့တယ်အခုကျုပ်တို့ဘာလုပ်ကြမှာရောနေပါအောင်ငါဘေးတဲကိုလှမ်းခေါ်ကြည့်လိုက်အောင်မယ်ကိုတန်ဂျိုကိုတန်ဟင်ကျုပ်တို့အပြင်ထွက်ကြမလားအေးငါလည်းအဲ့လိုတွေးနေတာကွာလာဗျာလူလားတေးလားထွက်ကြည့်ကြတာပေါ့ဘေးတဲအခြေချင်းအတန်လှမ်းပြလိုက်တယ်သူတို့လည်းဒုတ်တွေမိရင်တွေကင်ပြီးအပြင်ထွက်လာခဲ့ကြတယ်ဟိုမှာကွာခွေးတွေဝိုင်းနေတာလာကွာတို့တွေသွားကြမယ်မိမဖြစ်သူတွေကချက်ဝမ်းထဲကနေလှမ်းကြည့်နေကြပြီရွာသားနှစ်ယောက်ကတော့ခွေးတွေရှိနေတဲ့နေရာစီကိုသွားကြတယ်
这边怕两的卡机套比交比眼里的没有都没有，把咱俩对了眼的。还亏你拍家长，亏你个毛头来着，亏你个看了两个超大家的。嘿，不对了，这边个来着，把咱第二个二表来表妹，把老妈们都表。嘿，表娘不叫了，你不对嘞，娘子这么多跑出来老娘嘞。哎呦，他没来着。这边怕了呢，没有怎么样。过那么晒，我那家人。阿妹，你要不要俺老表爷嘞？你干嘛带进那位天年老表了？没有怎么样，你那进来哪位？爸，带进那位好了。俺个带妹妹还老二表了，看那哥没来呗？高年这天气来了，高年了，把咱娘来招待妹妹的表家公呢。比如俺们的带爷老二位，你阿妈带来家公家的。这里面没瞄到的越大尿过，你老你呢塞几位，到这车靠路越来一旦塞小到给家的，回路下来阿里瞄到米呢，阿嘟嘟来跑到给家的。阿妹，哪家话乌多？就要找靠路瞄到路吧，哪家话乌？车外那样的进你家的越多尿嘞，阿车路里叫阿黑公家的，第二路里要拿给家位，这里面没瞄你的越大尿过，顽固蛮拿给家的。我要不要得要来了嘞？可是，你要走路对的得要嘞，那你是你走的呀？好，好路了挂，好的，走路车路的脚步得了了多了，那你是嘛？那你是干嘛？你要得要呢？对个嘞，有啥你要搞表你也知道，但是乌波天嘞，用也看，没用也看骗你开嘞。那你是说嘞，得嘞我对阿龙我骗你打开嘞？嘿，那你是呀？不要你把路得要去咋嘞？曼尼西亚表你也没好不啦？哎哩，曼尼西路表啦，我还没有那猫嘿。哈，偏来哪位？曼尼西亚你手底下表多啦呗哈？对呀，曼尼西路用起家来都是新的咯，没用起家来都是来新的表呢。这个啥对家多呀的讲啊？嘿，学堂买啊没得了，对呀我不能路嘿。学堂买啊没得了可嘞。新的月刚买了，但也问不了看了眼嘞。都爷阿妞来不都买么干什么？这手里个八块米多大的钱呢？羡慕你开嘞！阿对江西的月妈阿在几天肚里呀？明明加了嘛？俺那边蛮难事，蛮难事的很。我们真的不蛮难事说了，没事呗，你妈蛮难事娘了。好的，俺喂。阿罗哩，难事，你不露皮啊？来多买几耶？我没见到过，我打开一搞，我别得没，没生意，我没搬家呢。哎，我搬没来，你是说的我苦老板没听呢？今夜打过别得要么我见到没？对决打我，你是哪门黑？格里玛利亚阿达奥今年热场经理罗奥表来的，爱罗表比的卡嘛，你阿妈的来家打开的，明天是阿罗都打的罗变得没罗表大的，你怎么？他说也没人是要有安的表达了后辈啊大看一下了不陪啊陪啊没人是被路里面中央下来了后吧照片一到六按奥秘吧也到没人是要对决当面路表了一到六按奥秘家的他说有的是乌波铁表的庙旁边谁能拿场毕业清马了第六所以哎大爷妈你们啊没人是不没人是说了阿姐啊，毛衣侬穿多薄哩？好吧嘞，就都穿多薄呗。哎，但是都将来嘞表嘛宝贵。OK， 就表表吧没？但是乌波铁啊，曼宁市也将我表表嘞。都也还没有曼宁市落款嘞。曼宁市嘛，米包里面是小了呗。阿妈这都没事白罗，人家呢就罗你太阳下嘞。曼宁市啊，你是搬来罗喇叭嘞？来到新的钱，高塞的钱，高塞。背后的钱背后比一路面嘞都有到哪里跑？大把我在楼间里都摸，看那哥嘞到哪地里打麻辣嘞？哎，罗喇叭嘞蛮灵性哦，灵性，灵性吃过药不嘞？一千年白老家家，哥忙了上来买了贵。这句话嘞，阿妈灵性，阿妈灵性那边嘛走路高你弯弯嘞你俩对吧嘞？大妹妹，阿妈灵性一转手。就这个都瞄着出来的阿妈你是。今天我们你是也被骂这些都是往往来你开的。
damai mana sih ya, aci itu masih sah. Mana sih mah aci itu khusyuk. Air aci yang mahu makan sih. Nasi bandu tu bawa, layu dia makan suri kalau wujud hari. Hei kau macam apa? Kau pasang bising. Cuma bayar pasang sih malah kau tangan ye. Tahu cakap beruang ni pasang akeh bulu le. Eh, macam apa? Damai, ni mewa ni cengai le, leri yari sih mahu lah.哎呀要命啊背上啊。孤单给啊表了满年时啊他们我看着都比未必。还刚单给。我若没法无呀我若你妈那边晒那黑。狗屁爸妈老干不休不想啊动静下来了你妈下过洗的也了。满年时也找到自己表来的是家教。单给啊满年时哦杀了我若没得晒几位。我你妈要家。你陪了你带那老表你啊来年时。你老阿公有他的我阿妈咯，我对他们我顶最疼的呢。我来嘛，我有了啥嘞？他们有你没有？你有你啥样？还等你？你要把讲葫芦嘞？那你是要实实地地看表里咯？那我啥呢？阿爸看下子咯，孤单的找到城里去嘞。小家呢，你妈家妈心里的没事白呀了。你是耶？谁说话嘿？都我有表了吧？你有没表嘛？嘿？哎。表路样表姐哩，这我讲刚刚对到没？你是，你弄了？哎，但个爬高来说了，你等你对是要没？但个啊，二路金华被拆打开的，那是被吊高了十几二百平的开的。那你是也道路样嘞？你是，都庙里庙家我们爸爸呢，我都买的。就讲我们爸他们好包几多呀？对呀，他们哎，是什么啥呗？周都没有我有拉提起你啊。到周个周马路卡东东卡啊你别马啦。你嘞咦你都你妈西龙也提供八龙的马路。过没个嘞咦。这样路走路嘛。到你你的姑姑匹马走路吧咦。谁家知道周路高马白龙马对面的匹来都得过的呗。我找匹多来满年时候白龙马表面。但你说啦。有的家里一道配一接待的路走路买，但个阿帮顶上嘞，上所有都帮到面路呀，都那十多个都路走路买对。等你妈咯，阿妈，就有阿老白妈过门前约到哭没？过门前我有弟呢，实在来叫啥钱路哎？我来阿都来开门嘞，到你所以忙到忙你是耶，奶奶，我来开门嘞，这卡啥位可以就别拉妈妈阿妈耶？没事呗啊，你是要生不吃？没你是要了，没事呗，我叫贝贝出大街的。二零年啊，没你是哈，我抽爹的，因我别样难看。没事呗啊，来你妈撇头转谁不为？有的只有一张家的，二零家有的今年有大的看呀，没你是要奶奶下回家的。他们没没你是要三那表的下的，有的只有波提表表那个拿汤米，我没生呀。啊，可有的问题的，第一啊来没你是。学校表多少了？明年谁收了？嗯，明年谁学校表多少？啊，教员的苦苦心里该微薄。好吧嘞，明年谁呀？最最倒霉几位表你啊？看样，伢来露露嘞，原来嘛来笑你啊？就露嘞，你给啥子叫 A 钢琴没 A 呀吧？我怕。这啰嗦人，明年谁学校表的？陪老家大伟嘞，那没两毛不听。OK。明年是表达，他拉着他拉老伯写的那边。他说：“弟问你啊，这哥哥没见那边来到边境那边听那块，俺有几年不讨厌，忙一路远嘛，俺妈老他嘞都心里不雅嘞。就来白露偏心俺们嘞，没对吧？没几耶，要提开毛子话呢，没几是别拉个呀了吧？哎嘞，青山路嘞，谁没别拉过？忙一路远，跑路来开吧没？”年年你一样的打架了不？我打来打边啊，没进来了没说了，就多转多了一身地了不？这两年怕没生了，但是乌波天都越少，年年你一样的来了给家嘞。拿来那是先拿毛呢，天数越过要拿给家娃呗，要拿来请俺来磨枪呢呗。我的这乌波天都拿来一些个要来打呢，但是这几路奥运比两年来越打奥数，还讲呢？把这老家拿来，大爷，大爷罗奥数，奥那是要靠那位大爷奶奶们罗的。哎，提高的把人下楼的家拿来，
အခုရွာအနောက်ပိုင်းမှာလူတွေဆွနေကြပြီဗျလာပါတကြီးတကြီးလိုက်တောင်းမှဖြစ်မှာရွာသားတွေကတန်ခဲတော့လို့လူစုလူမိုက်တွေအောင်မပြောရကြလို့တကြီးပြန်လာတဲ့အထိစောင့်မိပုံရတယ်တန်ခဲကလည်းအောင်းလန်းစရာခေါ်ပြီးတယင်းမှမန်းနှင်းစီကိုရှင်းပြဖို့လုပ်နေခဲ့တယ်အမေကျုပ်တို့သွားမှဖြစ်မယ်ဗျဒီကောင်နဲ့အမားလောက်ကြီးကျုပ်တို့ရွာကိုလာထိမှစိုးရတယ်အေးလေသွားကြတာပေါ့ရွာသားကြီးဥပိုးထင်တို့နဲ့အတူဖွားမဲ့စိန်နဲ့လိုက်လာခဲ့တယ်ဒီလိုနဲ့ရွာရဲ့အနောက်ဘက်မှာရှိတဲ့မြေကွက်လမ်းမှာမီးတုပ်တွေလင်းနေအောင်ထွန်းထားပြီးအစင်းတွေဆင်းနေကြတဲ့လူတို့စုကိုတွေ့လိုက်ရတယ်။အဲ့ဒီလူစုရဲ့နှဘေးမှာဘသူမှမရှိတရွာလုံးလဲကြောက်လန့်ပြီးအိမ်ထဲမှာနေကြတဲ့ပုံပဲ။ဟဲ့တန်ငယ်မင်းဒါဘာလုပ်တာလဲကွာ။တကြီးကျုပ်တို့ကဒီရွာအတွက်လှုပ်ပေးနေတာခမရဘာမှမလှုပ်ပေးနိုင်ရဲ့ဒီအတိုင်းပဲကြည့်နေ။ဟဲ့ကောင်မင်းတကြီးဥပိုးထင်ကစိတ်တူသွားတယ်ဒါမဲ့ဖွားမစင်ရတကြီးဥပိုးထင်ရပခုံးကိုကန်တော့မောင်ရင်အသားနေသူတို့လို့သူတို့ဆက်လုပ်ပါစေဖွားတို့ဒီတိုင်းပဲကြည့်ကြတာပေါ့ဒါပေမဲ့တကြီးဥပိုးထင်ရပြောတော့ဖွားမစင်ရခေါင်းတစ်ချက်ငင်းပြလိုက်တဲ့အခါဆက်မပြောတော့ပဲမလန်းမကန့်ကနေကြည့်နေတယ်တန်ခေကတော့တကြီးမတားနိုင်ဘူးလို့ထင်ပြီးမချုံမချင်းမြင်တဲ့ဘေးနဲ့သူ့ရဲ့အောင်းလန်းစရာကိုဆက်ပြီးလှုပ်စီတယ်အောင်းလန်းစရာကဲနေစီဆိုတဲ့တဲမငါဆရာအမိတ်နဲ့ရောက်တဲ့နေရာကနေလာခဲ့စမ်းအောင်းလန်းဆရာရဲ့လက်ထဲမှာလဲအယိုးကောင်တစ်ခုကိုကင်ထားသေးတယ်ဟာဟုတ်မတကယ်ရောက်လာတာဟာအောင်းလန်းဆရာရဲ့ရှေ့မောက်မှာဒူးထောက်ရောက်လာတဲ့တဲမမနှင်းစီကိုမြင်တော့အာလုံးအံ့ဩကုန်ကြတယ်ဒူးထောက်အနေထားထိုင်နေပေမဲ့မနှင်းစီရဲ့မျက်လုံးတွေကဒေါသတွေထွက်နေတယ်ဟဲ့တဲမငါ့ကိုအခမ်းမဲ့မကြံနဲ့နေဦးကောင်ငါ့စီမှာရှိတယ်ငါ့ကိုအခိုင်နစ်ထိုက်နေနေမယ်အေးပေါ့လေနင်တို့ကငါ့ကိုအနိုင်ယူထားကြတော့နင်တို့ပြောသလိုပေါ့ကံမြင့်နေတော့လှုပ်ထားကြအောင်ပေါ့အောင်မယ်ငါ့ကများလာစားဟဲ့ဆိုပြီးအောင်လန်းဆရာကဂါထာတွေရွတ်ပြီးဦးကောင်းခွန်ကိုဒါအသေးလေးနဲ့ပေါက်ပေါက်ချနေတယ်နေစီခမားမြေကြီးပေါ်မှာနားရဲဆိုပြီးလူလိတ်အောင်းနေရှာတယ်အတော်လေးကြာတော့မှဂါထာရွတ်တာရက်ပြီးဟုတ်ပြီလားတဲမနင်လိုကောင်မှငါ့လက်အောက်မှာငါခိုင်းတာလုံးဝမဲဆိုတာမှတ်ထားအေးအာခန့်နဲ့ဆိုရင်လဲနင်းနာမဲဆိုတာမမေ့နဲ့ဟဲ့မနင်းစီဟာအဆွဲကျိုးတဲ့ဝင်ဟောက်ပေါ်မှာငြိမ်မိနေနေရရှာတယ်အဲ့ဒီချိန်မောင်တူကဖွားမဲစင်ရဲ့အနည်းကိုကပ်ပြီးဖွားတခုခုတော့မှားနေပြီထင်တယ်ဗျဒီကောင်လေးကြည့်ရတာမနင်းစီကိုအနိုင်ကျင့်နေပုံရတယ်ဖွားသိတယ်ကဲအားလုံးပြန်လို့ရပြီဒီသေးမှနောက်ကိုကြောက်တော့ရတဲ့မဝင်နိုင်တော့ပါဘူးဗျကျုပ်ဆရာရဲ့ပညာအောက်မှာဒူးထောက်ခစားနေရပြီဆိုတာခမားတို့မျက်မြင်ပဲလေတန်ခဲကဝမ်းသာအားရပြောလိုက်တယ်တန်ခဲကိုကြည့်ပြီးမနှင်းစီကတန်ခဲနေအမိကောင်းလို့လွတ်တယ်မှာပါငါ့ကိုတတ်ခဲ့တဲ့နေ့ကိုမရရအောင်ငါပြန်တက်မှာတန်ခဲနေ့ကိုငါရအောင်တက်မယ်မနှင်းစီကအန်ကိုကြိတ်ပြီးတန်ခဲကိုပြောလိုက်တယ်မနှင်းစီရဲ့အကြည့်ကိုတန်ခဲကြောက်သွားပြီဆရာဆရာလောက်ပါဦးဒီကောင်မကိုအဲ့ဒီကအောင်းလန်းစရာဦးကောင်းခွန်ကိုပြန်ကောက်ပြီးဂါတာရုတ်မလို့ပြင်နေတဲ့အချိန်လာစားဟဲ့ဆိုပြီးဖွားမယ်စင်ရပြောလဲပြောတောင်ဝင်းကိုလည်းမြေပေါ်စောင့်ချလိုက်တော့အောင်းလန်းစရာရဲ့လက်ထဲမှာရှိနေတဲ့ဦးကောင်းခွန်ကဖွားမယ်စင်ရဲ့လက်ထဲကိုလှစ်ကနေရောက်လာခဲ့တယ်။အောင်းလန်းစရာနဲ့တန်ခဲတို့အံ့ဩနေတဲ့အချိန်မနှင်းစရာနှက်ခမ်းမှာအပြုံးကြီးတစ်ပွင့်နဲ့တွေ့ကြပြီပေါ့လို့ပြောပြီးအောင်းလန်းစရာရဲ့လက်ပြင်းကိုဆွဲညစ်တော့တယ်။မနှင်းစရာရဲ့လက်ချက်ကြောင့်အောင်းလန်းစရာအမြပြင်းကနေတပေလောက်လေထဲမှာခြေထောက်ကိုရက်ကန်ရက်ကန်နဲ့မျက်လုံးကြီးအပြူသာဖြစ်နေခဲ့တယ်။တန်ခဲလည်းဒူးတွေတုံနေပြီးပြေလို့မရဖြစ်နေတယ်။သူ့ရဲ့အပေါင်းပါတွေကလည်းထပ်ပြေးကုန်ကြပြီ။အောင်းလန်းစရာမနှင်းစီရဲ့လက်ချက်နဲ့ဇက်ကျိုးသွားလို့မနှင်းစီရဲ့မြေပေါ်ကိုပြစ်ချပြီ။တန်ခဲနေငှက်ခေါင်းကိုရိုက်ပြီးငှက်ကိုလူမသိသူမသိတက်ခဲတော့နေအတောင်ပြောနေရမဟုတ်လား။အခုနေအလက်သိပြီးတော့မနှင်းစီကကြောက်မဲ့ဖွယ်အပြုံးနဲ့တန်ခဲရဲ့လက်ပြုံးကိုလက်နဲ့အတကုံဆက်ညက်ထားတယ်။တန်ခဲလည်းသူ့ဆရာအောင်းလဲဆရာလိုပဲလေပေါ်မှာခြေတော်လေးရက်ကန်ရက်ကန်ဖြစ်နေတယ်။အသက်တော့ဖို့နည်းနည်းပဲလိုတော့တဲ့အချိန်ဖွားမယ်ဆရာတောင်ဝင်းကိုစောင့်ချလိုက်တော့တန်ခဲတယောက်မျိုးပေါ်ကိုဘုံငင်းနဲ့ပြုတ်ကျလာခဲ့တယ်။မနှင်းဆရာတော့ဖွားမယ်ဆင်းကိုမချစ်မနဲ့ကြည့်နေတယ်။နှင်းစီညီတွေ့ကျွေးဆက်ချင်နေတာဖွားသိပါတယ်။ဒါပေမဲ့ဆော့ဆော့အောင်းလန်းဆရာလူတွေရဲ့အသက်အစ်စ်မဲတဲ့လူတွေရဲ့အသက်ကိုဒုက္ခပေးလာတဲ့အကောင်မဟုတ်ဖွားမတားခဲ့ဘူးဒီအကောင်တော့သူ့ရဲ့အပြစ်ကိုရွာတကြီးကိုတာအပြစ်ပေးပါစေ
ဒီဟာကြောက်တက်ကိုတက်ခဲ့တာဒီကြောင့်ကြောက်တော့ညီအမဒုက္ခရောက်ကြရတာဒီအောင်ကြောက်တက်မှဖြစ်မယ်နင်းစီညီရဲ့စိတ်တွေကျန်းနေပြီညီဟာတရေစိုးတကောင်ဖြစ်တော့မယ်အဲ့အဲ့ဒီလိုသာဖြစ်ညီဘွားကြုတ်ဖို့လမ်းမြင်တော့နင်းစီဒါပေမဲ့ဖွာပြောတာကိုနားထောင်ပါ၏ညီရဲ့အသက်ကိုတက်ခဲ့တဲ့အကောင်ဖွာလို့အပြစ်ပေးမှာပါဒါကြောင့်ညီဆက်ပြီးမတက်ပါနဲ့တော့ဟုတ်ပါတယ်နင်းစီငါကိုယ်နိုင်ဒီကောင်မြုပ်ကမှအံ့ပါပါဒီကောင်ပြစ်မလို့တော့ပါဟာ။ဘာသာကြီးဥပိုးထင်လို့ ਆ ပါဝင်ပြောတော့မှမနည်းစီစိတ်ကိုရှော့ချလိုက်ပုံရတယ်။ကျုပ်ရဲ့အရိုးတွေကိုမီးရှို့ပေးပါ။အမောက်လည်းပြောပေးပါ။စိတ်ချမ်းသာအောင်နေပါလို့။ကျုပ်အတွက်လည်းအမျှတန်းပေးဝေပေးပါလို့လည်းပြောပြအောင်ပြောပေးပါ။စိတ်ချညီပြောတာတွေပြောပေးပါမယ်။မနည်းစီကအမောက်နဲ့ကိုတရွတ်ရွတ်ရှောက်ရင်ပျောက်ကွယ်သွားခဲ့တယ်။ဘာသာကြီးတို့ကတော့ဟဲကောင်တန်ကြီးမင်းဘာကြောင့်မနှင်းစီကိုတတ်ခဲ့တာလဲပြောစမ်းကျုပ်သူတို့ပိုင်နေမြောင်ရချင်လို့ပါခွေးတရောင်စာခွေးချင်ခွေးချင်တဲ့ဒီလိုနဲ့ရွာသားတွေကတန်ခဲကိုဝိုင်းရကြတယ်တန်ခဲကများသူတွေတရရဲနဲ့ဒင်ရတွေဘလပွားဖြစ်ကုန်တယ်ခွေးကမနှင်းစီရဲ့အလောင်းကိုမင်းဘယ်မှာမြှောက်ထားတာလဲဟိုကင်မွှန်းချုံတွေရဲ့အရှိဖက်မှာပါလာအခုလိုက်ပြစမ်းရွာသားကြီးကတန်ခဲကိုဂုတ်ကနဲ့ဆဲခေါ်လို့မနှင်းစီရဲ့အလောင်းမြုပ်ထားရကိုပြစီတယ်။တန်ခဲပြတဲ့နေရာကိုရောက်တော့ရွာသားတွေကိုတူခန့်လိုက်တဲ့အခါမနှင်းစီရဲ့အလောင်းကိုတွေ့ရလေတယ်။ကဲ၊တုံးမအကျိုးအကြောင်းပြောပြီးသွားခေါ်ကြကွ့။ဖွားမဲ့စင်ကမက်ဆဘဲကိုခေါ်ခန့်လိုက်တယ်။မက်ဆဘဲရောက်လာတဲ့အချိန်မှာတော့မက်ဆဘဲဟာညီမဖြစ်သူရဲ့အလောင်းကိုကြည့်ပြီး"နှင်းစီရဲ့ငါအမပါ။ငါ့ကိုခွင့်လောက်ပါနှင်းစီရဲ့"ကဲကဲကဲအလောင်းကိုမီးရှို့ကြမယ်။ဒီလိုနဲ့ဖွားမယ်စင်ကမနှင်းစီရဲ့အလောင်းကိုမီးရှို့ခန့်လိုက်တယ်။တန်ခဲကတော့ရွာသားတွေကကြိုးတုပ်ပြီးခေါ်ဆောင်သွားခဲ့တယ်။မနှင်းစီအတွက်လည်းကုသိုလ်ကောင်းမှုတွေလုပ်ပေးဖို့နဲ့မနှင်းစီမှာကြားတာတွေကိုမက်ဆဘဲကိုဖွားမယ်စင်ကပြောပြပေးတယ်။ဒီလိုနဲ့တရွာလုံးနဲ့မိုးလင်းတဲ့အထိမအိပ်နိုင်ကြပဲသတင်းပေါ်နှားဆင်နေကြတယ်။ဖွားမယ်စင်တို့ရွာထဲပြန်ဝင်လာတော့မှအကြောင်းစုံသိရပြီ။မနှင်းစီအတွက်စိတ်မကောင်းဖြစ်နေကြရှာတယ်။တန်ခဲကတော့မိုးလင်းတာနဲ့မြို့ကကိုပို့လိုက်ကြပြီ။ထန်းစုတရွာလုံးလဲမနှင်းစီရဲ့အကြောင်းတွေကိုပြောလို့မဆုံးမက်ဆဘဲခမညမဖြစ်သူအတွက်အလူတန်းလို့ပို့ပြင်ဆင်နေတယ်ဒီလိုနဲ့အဲ့ဒီနေရာစားလို့မနှင်းစီရွာတွေကိုဝင်မလာတော့ဘူးဖွားမယ်စင်တို့လည်းနှစ်ရက်လောက်နေပြီမိမိတို့ရဲ့ရွာကိုပြန်သွားခဲ့ကြပါတော့တယ်ပရိသတ်များရှင်ဖွားမယ်စင်နဲ့သွေးကြွေးတောင်းတဲ့ညဇလန်းလေးကတော့ဒီလောက်ပါပဲနော်နားစင်အားပေးခဲ့ကြတဲ့ပရိသတ်များတူချင်းစီကိုကျေးဇူးအထူးပဲတင်ရှိသလားစာရေးသူရင်မင်းကမလို့လဲကျေးဇူးထူးပဲတင်ရှိပါရရှင့်ဒီဇလန်လေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမချင်းတွေကိုအစင်ထာဝရပန်းဆိုင်နိုင်ကြပါစေရှင်